မင်္ဂလာပါ CNN သတင်းဌာနရဲ့ဒီဇင်ဘာ19ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ဒီနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ဥကြုံမိုးထုံကိုကုလသမဂ္ဂတာမဖြစ်ဆက်လက်ခံထားမှုဟာတဏမာရေးရအောင်မြင်မှုလို့တရားလွတ်တော်ရှေ့နေဦးကြည်မြင့်ကပြောဆိုလိုက်တဲ့သတင်းဒေါ်လာဘီလီယံ320အတုံးပြူပြီးစစ်ရင်အားတိုးရှဲသွားမယ်လို့ဂျပန်ကထုတ်ဖော်ပြောဆိုလိုက်တဲ့သတင်းတွေပါဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အခစားသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာပထမဆုံးသတင်းပုတ်အနေနဲ့ဥကြုံမိုးထွန်းကိုကုလသမဂ္ဂတာမဖြစ်ဆက်လက်ခံထားမှုဟာတဏမာရေးရအောင်မြင်မှုလို့တရားလွတ်တော်ရှေ့နေဦးကြည်မြင့်ကပြောဆိုလိုက်ပါတယ်သတင်းပြည်စုံကိုကြည့်လိုက်ရအောင်ပါခင်ဗျာကုလသမဂ္ဂမှာအမြဲတမ်းကိုယ်စားလှယ်ဖြစ်ဥကြုံမိုးထွန်းကိုဆက်လက်ထားရှိတဲ့အတွက်တဏမာရေးရမှာအောင်မြင်မှုဖြစ်တယ်လို့တရားလွတ်တော်ရှေ့နေဦးကြည်မြင့်ကဆီယန်နိုင်သတင်းဌာနကိုပြောပါတယ်ဥကြုံမိုးထွန်းဟာမြို့သားညီညွတ်ရေးအစိုးရ NUG ကခန့်အပ်တဲ့ဝန်ကြီးဖြစ်တဲ့အတွက်တည်ရောက်မှုချိလာမှာဖြစ်တယ်လို့၎င်းကပြောပါတယ်ဒါတဏမာရေးရတော့အောင်မြင်မှုပေါ့နော်အဲ့တော့အာဖဂန်နစ္စတန်ရဲ့ဗမာရီကိုဆက်ထားတယ်တဏမာရေးရအောင်မြင်မှုလို့သူသုံးသပ်လို့ရတယ်ကျွတ်ကမှာဘာဖြစ်ဗမာရီအပန်ကိုပြောခွင့်တော့ရှိနေသေးတာပေါ့နော်အဲ့ဒါပေါ်ရှိပါတယ်နော်ဒါအန်ယူဂျီရဝန်ကြီးပဲအဲ့ဒီရက်ခတ်တဲ့ဝန်ကြီးလေးကတဲ့ရောက်မှုရှိတာပေါ့နော်အန်ယူဂျီရခန့်တဲ့တမကြီးပဲတဲ့ရောက်မှုရှိတာပေါ့နော်ဥကြုံမိုးထွန်းကိုဒီဇင်ဘာ19ရက်နေ့89ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံမှာကုလမှာတာမတ်ဖြစ်အတည်ပြုလိုက်တာဖြစ်ပြီးလာမယ့်2023ခုနှစ်ကုလသမဂ္ဂအထွေထွေညီလာခံကျင်းပမယ့်စက်တင်ဘာလအထိဆက်လက်တာဝန်ယူရမှာဖြစ်တယ်လို့တည်ရပါတယ်။ကုလသမဂ္ဂအထွေထွေညီလာခံရဲ့စီးမြင့်29အရာလက်ရှိရှိနေတဲ့သူကိုဆက်လက်ထားရှိတဲ့တဘောတက်ရောက်ကြောင်းဒို့တော်လည်းပယ်အဖွဲ့ကမှအတိမပြုတဲ့တဘောမဟုတ်ဘူးလို့တည်ရကြောင်းနာဆာကရဲ့သတင်းထုတ်ပြန်ရေးအဖွဲ့ကောင်းဆောင်ပိုချုပ်စော်မင်းထွန်းက VOA သတင်းဌာနကိုပြောကြားထားပါတယ်။ဥကြုံမိုးထွန်းအနေဖြင့်မြန်မာနိုင်ငံကိုကိုစားပြုမပြုဆိုဒီမှာအမျိုးမျိုးဖြစ်နေကြောင်းဘယ်လိုအပြောင်းလဲတွေဖြစ်လာမလဲဆိုတာကိုစောင့်ကြည့်ရုံသာရှိတယ်လို့ရခိုင်မျိုးသားပါတီ AMB မှဥက္ကဋ္ဌဦးတာထွန်းလာကစီအန်အိုင်သတင်းဌာနကိုပြောပါတယ်။ဥကြုံမိုးထွန်းကလည်းလောကဒေသကလည်းအဲ့လိုတာဝန်ယူထားခဲ့တာတော့ကျွန်တော်တို့တွေ့တယ်။အဲ့ဒါကြောင့်နိုင်ငံကိုကိုစားပြုသလားမပြုသလားကတော့အမျိုးမျိုးပဲဥကြုံမိုးထွန်းကမြန်မာနိုင်ငံရဲ့အမြင့်တန်းကိုယ်စားလှယ်ဖြစ်တတိယဆက်တာမလို့ပြောတယ်နိုင်ငံကိုကိုစားပြုပြီးဒီကမင်းခွင့်ပြောခွင့်ရတဲ့ပုဂ္ဂိုလ်မဟုတ်ဘူးအဲဒါကြောင့်အပြောင်းလဲဘယ်လိုဖြစ်ရမလဲဆိုရင်လောက်တဲ့တနည်းမှလည်းကျွန်တော်တို့ကြည့်တယ်အဲကုလသမဂ္ဂလည်းဗမာမြန်မာနိုင်ငံရေးသားမှအပြောင်းလဲလုပ်ပိတ်နိုင်တဲ့အခွင့်အရေးပုံစံမျိုးမဟုတ်တဲ့ပုံစံမျိုးဖြစ်နေတယ်အဲဒါကြောင့်အခုရှိမှဘယ်လိုအပြောင်းလဲဖြစ်လာမလဲဆိုတော့စောင့်ကြည့်ယူပိတ်ရှိတယ်ဖြစ်လာမလားမဖြစ်လာဘူးတော့ကျွန်တော်တို့အဲ့လိုနိုင်ငံတကာတဏ္ဍာမအတိုင်းဝိုင်းနဲ့ပြည်တွင်းတဏ္ဍာမအတိုင်းဝိုင်းကြားမှာတော့နာဆာကနဲ့ NUG တို့ဟာ၎င်းတို့ကတင်တွင်းတဲ့ကုလအမြဲတမ်းကိုယ်စားလှယ်ကိုခန့်အပ်ပြီးအပြိုင်ကြိုးပမ်းလျက်ရှိနေပါတယ်။လက်ရှိကုလကဥကြုံမှုထုံးကိုကိုယ်စားလှယ်ဖြစ်တာမှချင်းဟာ NUG ရဲ့ကိုယ်စားလှယ်အဖြစ်တာမှချင်းမဟုတ်ပဲအရင်အစိုးရလက်ထက်မှာကိုယ်စားလှယ်အနေဖြစ်တာလက်ခံချင်းဖြစ်တယ်လို့တည်ရပါတယ်။ပဲခူးတိုင်းဒေတာကြီးနဲ့မကွေးတိုင်းဒေတာကြီးတို့မှာဆိုင်ကယ်နဲ့စပိန်စီးတာတွေကိုပိတ်ပင်ထားပြီးစီးတူတွေကိုဖမ်းဆီးနေတာတွေရှိနေတဲ့အတွက်ဒေတာခံပြည်သူတွေအခက်တွေးနေကြတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်ခင်ဗျာပဲခူးတိုင်းဒေတာကြီးနဲ့မကွေးတိုင်းဒေတာကြီးတို့မှာဆိုင်ကယ်နဲ့စပိန်စီးနေတာတွေကိုပိတ်ပင်ထားပြီးစီးနေတူတွေကိုဖမ်းဆီးမှုတွေရှိတဲ့အတွက်ဒေတာခံပြည်သူတွေအနေနဲ့သွားရေးလာရေးနဲ့လုပ်ငန်းဆောင်ရွက်မှုတွေမှာအခက်အခဲတွေကြုံတွေ့နေရတယ်လို့သိရပါတယ်ပဲခူးတိုင်းဒေတာကြီးနက်တလေးမြို့နယ်ဖြီမြို့နယ်ပေါင်းတယ်မြို့နယ်ကျော့ပင်ကောက်မြို့နယ်ဇီကုံမြို့နယ်နဲ့တောင်ညိုကျေးရွာတို့မှာရင်ထမ်းရဲတွေကဆိုင်ကယ်စီးနေတာကိုတားမြစ်ထားပါတယ်အဲ့ဒီလိုတားမြစ်ထားတာကိုမျက်ကွယ်ပြုပြီးစီးနေသူတွေကိုတံငွေဆောင်ခိုင်းစေတာနဲ့ထောင်တန်းတွေချမှတ်တာတွေပြုလုပ်လျက်ရှိတယ်လို့နက်တလင်းဒေတာခံမဖြူဖြူက CRI သတင်းဌာနကိုပြောပါတယ်ဒီကမှာဖမ်းလို့လေကမနယ်ဒီဘက်လာတဲ့လူတောင်ရုပ်ဝယ်လူတောင်တားနေလာပါတယ်အဲစပိန်တွေအောင်ဖမ်းပါတယ်အရှင်ဒီမှာစပိန်တွေဆိုလည်းဖမ်းတယ်ပိုင်ကြရင်းဖမ်းတယ်အကုန်ဖမ်းပါတယ်စပိန်တွေလည်းမပိုင်ဖမ်းတယ်ပေါ့အခုဆိုရွာထဲမှာလေ40တွေလည်းမလာတော့ဘူးကွန်ပိုတွေတောင်နားရရတော့အဲ့လိုရှင်းနေတယ်အမှတော့ဘူးကော့ကဒီမိုလည်းဖမ်းနေတော့အခက်တွေအဲ့လိုရှိနေတယ်သုံးမင်းတွေကစပ်တော့ဖမ်းတယ်ပစံကလေးဖမ်းတယ်ဆိုတော့တွားရတာရဘလို့မှအဆင်မပြေဖြစ်နေတယ်အခုကတော့ကိုရနေမဟုတ်ထောင်းနေနေပါရှာနေတယ်တိတိပါပါလေးစီပါအကုန်ထားလိုက်တယ်နှစ်တလေးကုန်ထိုးကကောင်းပေါင်းနေအတော်ဆန်းပါအရှင်အရှင်ဒီဘက်ကတော့အတော်ဆိုးဆုံးပါရှင်ဟုတ်ကဲ့ဒီခုတောင်းယူဘက်ပါဆင်းခံပါလေရှင်ဒီမတော်ပြတော့အတောင်ယူဘက်ကိုသွားဝယ်တယ်သွားတော့တောင်းယူဘက်ကပြန်ထားတယ်ဘုံမင်းမတော်အဲ့ဒီနောက်ပုခောက်ကူမြို့နယ်မှာလဲဆိုင်ကယ်စီးနေရမှာတူဦးသေးတာစီးနေခွေပြူထားကြောင်းစီးနေရမှာလဲအချိန်အကန့်အသတ်နဲ့ပဲခွပြူထားပြီးမနက်၈နာရီကနေညနေ၅နာရီအထိပဲဖြစ်တယ်လို့သိရပါဗါးအဲ့ဒီလိုလူဦးရေနဲ့အချိန်ကန့်တန့်ထားတဲ့အတွက်လုပ်ငန်းတွေဆောင်ရွက်ရမှာအချိန်နှုန်းနှိမ့်မှုတွေဖြစ်ပေါ်နေတယ်လို့ပုခောက်ကူမြို့နယ်ကကြက်တွန်ကုန်းတဲ့ဦးလှတောင်းကစီရိုင်းတင်ဌာနကိုပြောပါဗါး
ရဲအဲ့လိုမိန်းကလေးနဲ့ယောက်ျားလေးနဲ့တို့အစီလိုရတယ်မိန်းကလေးဒီတိုင်းကြီးလို့ရတယ်အခုမရဘူးတယောက်တည်းအင်္ဂလိပ်ဝင်ရတာရမနေ့ချင်းသားကြီးပေါ့မလေးရတဲ့ချင်းသားကြီးလားတယောက်တည်းတဲ့လူငန်းငငန်းနေအကုန်ပြန်လာပါဘောလုံးကိုကိုယ်တိုင်တို့လောက်မှသားကြတယ်သွားရင်လည်းမနေ့လေညနေ၄နာရီခွဲလောက်၅နာရီလောက်ကိုကြွားပြန်မယ်လုံသမားတွေကစောစီးစိတ်တိတ်နေရတာပေါ့စရိန်နဲ့ကြလဲရမရောက်ဘူးလေနေရပြရတာကြီးဘာလို့လဲနေရလာကြီးရွာရလာလောက်ကြတာအခုကူမြို့နယ်မှာဆိုင်ကဲစီနီယာမှာတူဦးထဲတာခွင့်ပြုထားတဲ့အတွက်နှစ်ယောက်စီနီမိရင်လုံချုံရဲတပ်ဖွဲ့ကလည်းတနက်နဲ့ပြစ်ခတ်မှုတွေရှိကြောင်းအဲ့ဒီလိုပြစ်ခတ်မှုတွေကြောင့်ဒေသခံတချို့လည်းတိတ်ဆုံးခဲ့ရတဲ့ဖြစ်ရပ်တွေရှိတယ်လို့ဒေသခံတွေကပြောပါတယ်။တခြားတပ်ဖွဲ့မှာတော့နယ်ဒေသတွေမှာရှိတဲ့လုံချုံရဲတပ်ဖွဲ့တွေကိုနှွေဦးတော်လန်ရဲလှောက်ရှားမှုကနေတဆင့်လက်နက်ကန်တပ်ဝဲဝင်လာကြတဲ့ဗီဒုကဝဲရဲတပ်ဖွဲ့ PDF တွေကဆိုင်ကဲတွေစီနီမိပြစ်ခတ်ထွက်ပြေးမှုတွေရှိတဲ့အတွက်အခုလိုဆိုင်ကဲနဲ့စပ်ပိန်စီနင်းခွေတွေကိုပိတ်ထားလာခြင်းဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။နယ်မြို့တွေမှာလမ်းမဆက်တွေရင်းနဲ့လုပ်ငန်းတွေဆောင်ရွက်ရမှာဆိုင်ကယ်တွေကိုပဲအဓိကထားအသုံးပြုနေကြတဲ့အတွက်အခုလိုဖက်ဆီးအရေးယူတာတွေကဒေသခံပြည်သူတွေအတွက်အခက်အခဲများစွာဖြစ်ပေါ်လျက်ရှိတယ်လို့သိရပါဗါးနာဆာကအောက်ကရာဘိုးချုပ်မူကြီးမင်းအောင်လိုင်းကစက်တောင်းစီကိုချွေတာတုံးဆွဲတဲ့အနေနဲ့စပိန်ကဲတို့ယင်တွေကိုအသုံးပြုစေလိုတယ်လို့ပြောကြားထားပါဗါးဒါပေမဲ့လည်းဆိုင်ကယ်နဲ့စပိန်စီးနင်းခွေတွေနဲ့ပတ်သက်ပြီးစီးနင်းခွေရှိမရှိကိုတော့တရားဝင်ထုတ်ပြန်ထားတာမရှိပါဘူးဆလဘီ CNI သတင်းဌာနရဲ့နိုင်ငံသားသတင်းတွေတင်ဆက်ပေးပါမယ်ဒေါ်လာဘီလီယံ320အတုံးပြူပြီးစစ်ရင်အားတိုးရှဲသွားမယ်လို့ဂျပန်ကထုတ်ဖော်ပြောဆိုလိုက်ပါတယ်။သတင်းပြည်စုံကိုတင်ဆက်ပေးပါမယ်ခင်ဗျာ။ဂျကင်ကစဉ်းတော့မစဉ်းစားခဲ့ဘူးတဲ့ဒေါ်လာ320ဘီလီယံတန်ကြီးရှိစစ်ဘက်ဆိုင်ရာတိုးချဲ့များကိုစတင်လှုပ်ဆောင်တော့မှာဖြစ်ကြောင်းဂျပန်နိုင်ငံကထုတ်ပြန်ခဲ့တာနဲ့ပတ်သက်ပြီးအဲဂျာစီရာသတင်းတွေဖော်ပြထားပါတယ်။အဆိုပါတိုးချဲ့များကြောင့်ဂျပန်စစ်တပ်ဟာတရုတ်နိုင်ငံကိုပစ်နိုင်တဲ့ဒုံးကျည်များရရှိမှာဖြစ်ပါတယ်။အလားတူဒေတာရင်းတင်မောင်များကြောင့်ဖြစ်လာနိုင်တဲ့ပြည်ပခနဲ့ရုရှားယူကရိန်းကြီးကြော်စစ်ကြောင်းဖြစ်ပေါ်လာတဲ့စစ်ပွဲဆိုင်ရာစိုးရိမ်မှုများအတွက်အဆင်သင့်ဖြစ်နေစေမှာဖြစ်ပါတယ်။ရုရှားတို့ရဲ့ကျူးကျော်မှုလမ်းစဉ်ကြောင့်တရုတ်ရဲ့ထိုင်ဝမ်တို့ကျူးကျော်မှုမျိုးဖြစ်လာစေနိုင်ပြီးအဆိုပါအခြေအနေကအနီးအနားရှိဂျပန်ကျွန်းများကိုချင်းချောက်နေသလိုခေတ်ရှိပြည်စင်မီကွန်တန်တာများထောက်ပံ့မှုကိုထိခိုက်စေပါတယ်။အဲဒီနောက်အရှေ့အလယ်ပိုင်းမှာစီတင်တွဲနဲ့လမ်းကြောင်းပိုက်ဆိုင်မှုဆိုင်ရာပြဿနာများအထိဖြစ်လာမှာကိုဂျပန်ဝန်ကြီးချုပ်ဖူမီကိုရှိဒါဆိုရကစိုးရိမ်နေပါတယ်။ဒုတိယကမ္ဘာစစ်လွန်ဂျပန်ဖွဲ့စည်းပုံအခြေခံဥပဒေအရစစ်တပ်ကိုတရားဝင်တက်မှတ်ထားခြင်းမရှိဘဲဂျပန်စစ်တပ်ကိုကိုယ့်အုပ်ကိုကာဝယ်နိုင်စွမ်းရှိတဲ့အနေအထားထိတာကန့်တတ်ထားပါတယ်။ထို့တော့ဂျပန်ဆိုရဲ့အလုံးစုံပါဝင်တဲ့ငါးနေတာစီမံကိန်းနဲ့အမျိုးသားလုံခြုံရေးမဟာဗျူဟာကိုပြန်လည်မွမ်းမံခြင်းမှာတော့အစိုးရအနေနဲ့အပေါ်ပစိများနဲ့စစ်ဘက်တုံးလက်နက်များကိုတိုးလောင်ထားခြင်းတရားဥပဒေဆောင်ရေးကိုအားဖြည့်ခြင်းစိုက်ဘာဆွဲယုံမြင့်တင်ခြင်းဖြင့်အမေရိကန်ပါဝင်တွင်ကြီးတော်တဘောထားရှိတဲ့နိုင်ငံများနဲ့ပုံမနီးကပ်စွာပူးပေါင်းဆောင်ရွက်ခြင်းဖြင့်လက်ရှိအပြည်ပြည်ဆိုင်ရာပဋိညာဉ်အပေါ်ချိန်ချောက်များကိုရှာဖွေသွားမယ်လို့ပြောပါရယ်။ရုရှားယူကရိန်းကျူးကျော်စစ်ကအင်အားအသုံးပြုခြင်းကိုတားမြစ်တဲ့ဥပဒေများအပေါ်ပြင်းပြင်းထန်ထန်ချိုးဖောက်ခြင်းဖြစ်ပြီးနိုင်ငံတကာပဋိညာဉ်အခြေခံတဘောထားပေါ်တက်ရောက်မှုရှိစေတယ်လို့အစိုးရရဲ့အမျိုးသားလုံခြုံရေးစာတမ်းတွေဖော်ပြထားပါရယ်။တရုတ်ရဲ့မဟာဗျူဟာမျိုးစိန်ခုံများဟာဂျပန်နိုင်ငံရင်ဆိုင်မှုများထဲတွင်အကြီးမားဆုံးလို့လည်းပြောပါရယ်။ရခိုင်အစိုးရဆက်ဆက်ကမစင်းစားခဲ့ဘူးတဲ့ဂျပန်စစ်တပ်ပေါ်ထပ်ဖန်တလဲတဲ့အင်အားပြည့်နေခြင်းနဲ့ပတ်သက်ပြီးမဲဆန္ဒအများစုကထောက်ခံနေကြတာကိုစစ်တမ်းများတွင်တွေ့နိုင်ပါတယ်။တချို့တော့စစ်တမ်းရလာများအရာမဲဆန္ဒရှင်80ရာခိုင်နှုန်းနေပါခန့်ကယခုလောက်ရများကိုထောက်ခံနေကြတာကိုတွေ့ခဲ့ရပါတယ်။ဝင်းကြီးချုပ်ကီရှိဒါရဲ့အစီအစဉ်မှာလာမယ့်9နှစ်အတွင်းကာဝေး30ကို GDP ရဲ့200ရာခိုင်နှုန်းအထိနှစ်ဆမြင့်တင်ရန်နဲ့ကာဝေးဌာနအသုံးစရိတ်ကိုပြည်သူအသုံးစရိတ်ရဲ့10ဘုံတစ်ဘုံအထိမြင့်တင်သွားရန်ဖြစ်ပါတယ်။ဒါကြောင့်ဂျပန်ဟာအမေရိကန်တရုတ်တို့ပြီးနောက်တတိယမြောက်ကာကွယ်အသုံးစိတ်အမြင့်မားဆုံးနိုင်ငံလည်းဖြစ်လာမှာဖြစ်ပါတယ်။ထို့တော့ဆွေးနွေးမှုများလှုပ်ဆောင်နေတဲ့အခြေအနေတွေနဲ့ရှိနေသေးတာကြောင့်ဝင်းကြီးချုပ်ရဲ့စီမံကိန်းအတွက်ကြားတင်ငွေကိုအခွန်မြင့်တင်ခြင်းဒါမှမဟုတ်ငွေချီးခြင်းဖြင့်ရှာဖွေမှာလားဆိုတာကိုတော့တိတိကျကျမသိရသေးပါဘူး။အိန္ဒိယဝင်ကြီးချုပ်ကိုဂူဂျာရတ်ဒါတာတမားလို့ပါကစ္စတန်နိုင်ငံသားရေးဝင်ကြီးကပုတ်ခတ်ပြောဆိုလိုက်ပါတယ်။သတင်းပြည်စုံကိုကြည့်လိုက်အောင်ပါခင်ဗျာ။အိန္ဒိယဝန်ကြီးချုပ်ကိုဂူဂျာရတ်တာတာတမားလို့ပါကစ္စတန်နိုင်ငံသားဝန်ကြီးဗီလာဝဲပူဒိုဆာလာရီကပုတ်ခတ်ပြောဆိုခဲ့ကြောင်းအယ်ဂျာဇီရာသတင်းတွေဖော်ပြထားပါတယ်။အိန္ဒိယဘက်မှပါကစ္စတန်ဟာအကြမ်းဖက်များရဲ့ဗဟိုချက်ဖြစ်ကြောင်းပြောဆိုခဲ့ခြင်းကိုပါကစ္စတန်နိုင်ငံသားဝန်ကြီးကယခုလိုတုံ့ပြန်ခဲ့ခြင်းဖြစ်ပါတယ်။နျူကလ িয়ার ပိုက်ရှင်အိန္ဒိယနှစ်နိုင်ငံဟာကုလသမဂ္ဂမှစကားလုံးတိုက်ပွဲဆင်နွှဲနေခြင်းဖြစ်ပါတယ်။ပါကစ္စတန်နိုင်ငံသားဝန်ကြီးဗီလာဝဲပူဒိုဆာရာရီနဲ့အိန္ဒိယနိုင်ငံသားဝန်ကြီးဆူဗရာမန်ရန်ဂျိုင်ရှန်ကာတို့ကြားစကားလုံးတိုက်ပွဲမှာကုလသမဂ္ဂလုံခြုံရေးကောင်စီမှအကြမ်းဖက်မှုအန္တရာယ်မြင့်တက်လာခြင်းနဲ့ပတ်သက်တဲ့ထုတ်ပြန်ချက်တစ်ခုကြောင့်စတင်ခဲ့ခြင်းဖြစ်ပါတယ်။
ကုလညီလာခံပြီးတင်းထောင်များနဲ့စကားပြောဆိုခဲ့ရမှာတော့ဂျိုင်းရှန်ကာကပါကစ္စတန်ဟာအချမ်းဖောက်များရဲ့ဗိုလ်ချုပ်ဖြစ်ကြောင်းပြောကြားခဲ့တယ်လို့တန်းတန်းရှင်းရှင်းနေထိုင်ပြီးအိမ်ကြီးချင်းကောင်းဖြစ်ရန်စူးစမ်းတင်တယ်လို့ဆိုပါတယ်။မိမိအိမ်နောက်ဘက်မှာမွေမွေးထားတဲ့ဆိုပါကအဆိုပါမွေများကအိမ်ကြီးချင်းများကိုမဟုတ်ပဲမွေးထားတဲ့အိမ်ပိုင်ရှင်များကိုပါပြန်ဒုက္ခပေးနိုင်ကြောင်းဟီလာရီကလင်တန်ရဲ့ခရီးစဉ်နဲ့ပြောခဲ့မှုကြောင့်လဲဂျိုင်းရှန်ကာကပြောခဲ့ပါတယ်။လက်ရှိစကလုံးတိုက်ပွဲမှာဖြစ်ပွားခင်အစောပိုင်းမှာလဲဂျိုင်းရှန်ကာကပါကစ္စတန်နိုင်ငံနာမည်ကိုတိုက်ရိုက်မပြောခဲ့တော့လဲတွယ်ဝိုင်းတဲ့နီးနဲ့ပုတ်ခတ်ပြောဆိုမှုပြုလုပ်ခဲ့ပါတယ်။အထက်ပါပြောစကားများနဲ့ပတ်တပြေးတုံ့ပြန်ရန်အတွက်သတင်းထောက်များမှမေးမြန်းရပါတော့ဆာလာရီကအိန္ဒိယလူမျိုးများဟာအိန္ဒိယပါကစ္စတန်ဘယ်နိုင်ငံဖြစ်ဖြစ်အကြမ်းဖက်မှုဖြစ်တဲ့ဆိုပါကမွတ်စလင်များနဲ့အကြမ်းဖက်မှုများကိုရောချပစ်လိုက်ကြတယ်လို့ပြောပါတယ်။ဂျိုင်းရှန်ကာအနေနဲ့အော်စမာဘီလာနဲ့တေတော့ခဲ့တဲ့တိုင်ဂူဂျာရတ်ပြည်နယ်မှာလူတက်တမမော်ဒီမှာမတေတဲ့အပြင်အိန္ဒိယဝန်ကြီးချုပ်ဖြစ်နေပြီဆိုတဲ့ကိုမမေ့တင်ကြောင်းလဲပါကစ္စတန်ဝန်ကြီးကပြန်လည်တုတ်ပြန်ခဲ့ပါတယ်။သူကလက်ရှိဝန်ကြီးချုပ်မော်ဒီဂူဂျာရတ်ပြည်နယ်အခြေခံဖြစ်ဆောင်ရွက်နေစဉ်မွတ်စလင်များစုပါဝင်တဲ့လူ2000လေးပါတည်ဆုံခဲ့ရတဲ့2002ခုနှစ်ဖြစ်စဉ်ကိုရည်ညွှန်းပြောဆိုခဲ့ခြင်းဖြစ်ပါတယ်။အဆိုပါဖြစ်စဉ်မှာမော်ဒီဟာအကြမ်းဖက်များကိုလှည့်လည်ရှုတ်ခဲ့တယ်လို့လဲဆွဆွဲခံထားရပြီးဝန်ကြီးချုပ်မဖြစ်ခင်တည်းအမေရိကန်ပြည်ဝင်ခွင့်မှာပိတ်ပင်ခံခဲ့ရပါတယ်။ဆာလာရီရဲ့တုံ့ပြန်မှုမှာမော်ဒီကပင်အကြမ်းဖက်ခွာရတဲ့တားကောင်တူဖြစ်ကြောင်းအကြမ်းဖက်မှုကြောင့်ပါကစ္စတန်နိုင်ငံမှာများစွာထိခိုက်နှံ့နာခဲ့ရတယ်လို့လည်းပြောခဲ့ပါတယ်။ဆာလာရီရဲ့မိခင်ဖြစ်သူပါကစ္စတန်ရဲ့ပထမဆုံးသောမျိုးသမီးဝန်ကြီးချုပ်ဘနာဇီရာဘူတိုအသေးခံဘုံခွန်းဖြစ်စဉ်တစ်ခုမှာလောက်ကျန်တက်ဖြတ်ခြင်းခံခဲ့ရမှုကိုရည်ညွှန်းပြောဆိုခဲ့ခြင်းဖြစ်ပါတယ်။အိန္ဒိယနိုင်ငံကြားအထူးသဖြင့်ကက်ရှမီးယားရေးကြောင်းနိုင်ငံရေးဆိုင်ရာဆက်ဆံရေးအခြေအနေများမှာဆိုးရွားခဲ့ပါတယ်။အဆိုပါဖြစ်ရကြောင်းခေါ်ထမှုစစ်ပွဲများလည်းဖြစ်ပွားခဲ့ရပါတယ်။2008ခုနှစ်မွန်ပိုင်းတိုက်ခိုက်မှုအပါအဝင်အိန္ဒိယမှာဖြစ်ပွားခဲ့တဲ့အကြမ်းဖက်တိုက်ခိုက်မှုများနဲ့ပတ်တပြေးပါကစ္စတန်ဘက်ကကြိုးကန့်ခဲ့တယ်လို့လည်းအိန္ဒိယကဆွဆွဲထားပါတယ်။တပုံတွေကြောင့်ကွန်ဂိုအခြေပိုင်မြို့တော်ဒီမှာစီးပွားရေးအခြေအနေဆိုးရွားလာတဲ့ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်ခင်ဗျာ။ကွန်ဂိုနိုင်ငံရှေ့ပိုင်းဂိုမာမြို့တို့ဝင်ရောက်လာတဲ့ပင်မကုန်တွေလမ်းကြောင်းများကို M23 တပုံများကဖြတ်တောက်ခဲ့ကြောင်းဘန်ကောက်ဝတ်သတင်းတွေဖော်ပြထားပါတယ်။ဒါကြောင့်မြို့တွင်းရှိကုန်စည်နှုန်းများမှာမြင့်တက်လာခဲ့ပြီးနောက်ထပ်ထိုးစစ်ဆင်မှုများကစီးပွားရေးပေါ်ထိခိုက်မှုရှိလာနိုင်တယ်ကိုလည်းစိုးရိမ်မှုများရှိလာပါတယ်။ထိုစီလူမျိုးများဥဆောင်တဲ့ M23 အဖွဲ့ဟာနှစ်ပေါင်းများစွာငြိမ်သက်နေခဲ့တော့လဲပြီးခဲ့တဲ့နှစ်နှောင်းပိုင်းမှာစေးလှုပ်ရှားများပြန်လည်စတင်ခဲ့ပြီးခီဝူပြည်နယ်မြောက်ပိုင်းနေအိမ်များစွာကိုသိမ်းပိုက်ခဲ့ပါတယ်။ဒမုံအဖွဲ့ကပြီးခဲ့တဲ့လကဂေါ်မာမြို့နီးကီလိုမီတာအနည်းငယ်အကွာထိရောက်ရှိလာနိုင်ခဲ့ပါတယ်။ဂေါ်မာမြို့ဟာလူသက်တမ်းကျော်နေထိုင်တဲ့စီးပွားရေးအချက်အချာမြို့တစ်ခုဖြစ်ပြီးရဝနာနိုင်ငံရဲ့နယ်စပ်တွင်တည်ရှိပါတယ်။ M23 အဖွဲ့ကဂေါ်မာမြို့အတွင်းတို့မြောက်ဘက်မှာဆက်တွယ်ထားတဲ့အာယန်တုအဝေးပြေးလမ်းမကိုဖြတ်တောက်ထားလာကြောင်းကီဝူမြောက်ပိုင်းရှိရုရှားရူပီနယ်မှာလေယာထပ်ပစိမြဝင်ရောက်လာမှုကိုလည်းပိတ်ဆို့ထားပါတယ်။ယခုဖြစ်ရများမတိုင်ခင်အိန္ဒိယရဝနာမှာကုန်စည်တင်သွင်းမှုများကိုလည်းအာယန်တုမှဂေါ်မာတို့ဝင်ရောက်လာခြင်းဖြစ်လာကြောင်းယခုဖြစ်ရများကကုန်စည်စီးဆင်းမှုကိုဆိုးရွားလာစေပါတယ်။ကွန်ဂိုနိုင်ငံတွင်ချက်ရေးပြုတ်ရေးမှအများဆုံးအသုံးပြုတဲ့လောင်စာဈေးနှုန်းများမှာမကြတဲ့ခင်ကာလာတွင်တိတိတတ်တမြင့်တက်လာကြောင်းမီရီကုံနယ်တို့ကပြောပါရယ်ဈေးကိုပြောလိုက်ချိန်မှာတော့ဝယ်သူအားလုံးကပြန်လဲထွက်ခွာသွားတော့တာပဲလို့ဂိုမာမြို့မှာဆိုင်ရှင်တို့ကပြောပါရယ်လက်နက်ကင်များကြောင့်ဂိုမာမြို့တွင်တို့ရောက်ရှိနိုင်ရန်အတွက်ပုံမရှည်လျားတဲ့လမ်းကိုဖြတ်တန်းသွားလာရတာကြောင့်မီရီကုံလမ်းကြောင်းများကိုလည်းပုံမရှည်လျားလာစေခဲ့ပါရယ်ကျောင်းလာကမပေးနိုင်တော့ကြောင်းခလေးများကိုကျောင်းကိုမပို့နိုင်တော့ကြောင်းတာသမီရှိဦးရဲ့မိခင်ဖြစ်သူကပြောပါတယ်တော့ကီဝူရေကန်ရဲ့အခြားတစ်ဖက်တွင်ရှိတဲ့ဘူကာဝူမြို့မှာလှေများဂွန်မာမြို့တို့ဝင်ရောက်နိုင်နေဆဲဖြစ်ပြီးယိုဟာနာမကုံစီများတွေလည်းဆက်လက်ဝင်ရောက်နေဆဲဖြစ်ပါတယ်ကွန်ဂိုပြည်တွင်းမှာတော့ဂွန်မာမြို့တို့ဝင်ရောက်တဲ့အနောက်ဘက်လမ်းကြောင်းတစ်ခုတည်းအသုံးပြုနေရဆဲဖြစ်တာကြောင်းကုန်တွယ်မှုအခြေတော့ရောက်ချသွားပြီးဈေးနှုန်းများလည်းကြီးမြင့်လာပါတယ်အစိုးရကိုဖိအားပေးရတော့အန်တွန်ဒရီဘတ်မှာအဆိုပါလမ်းကြောင်းကိုလည်းပိတ်လာနိုင်ခြင်းရှိတယ်လို့စိုးရိမ်မှုများရှိနေပါတယ်။တဘုံဖွဲ့ကဂိုမာမြို့နောက်ဘက်မာစီစီဒေတာကိုတောင်တိမ်းပြန်ရည်ရွယ်ထားကြောင်းကွန်ဂိုတုတေတီသူကပြောဆိုထားပြီးဂိုမာမြို့အတွက်လူသားချင်းစာနာမှုဆိုင်ရာအကာအရတစ်ခုမှဖန်တီးပေးနိုင်ပါကကပ်ဘေးတစ်ခုဖြစ်လာနိုင်ကြောင်းကိုလည်းသူကသုံးတပ်ပြောဆိုထားပါတယ်။ CNN သတင်းဌာနရဲ့နောက်ဆုံးသတင်းတဘုံအနေနဲ့အခစားသတင်းကိုတင်ဆက်ပေးပါမယ်။2022ခုနှစ်ကာတာကမ္ဘာဖလားကိုအကောင်းဆုံးကမ္ဘာဖလားဖြစ် FIFA ဥက္ကဋ္ဌ Infantino ကရှီကျူလိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ FIFA ဥက္ကဋ္ဌ Infantino ကအခုကျင်းပအနေနဲ့ကာတာ2022ကိုအကောင်းဆုံးကမ္ဘာဖလားဖြစ်ရှီကျူလိုက်ပါတယ် Infantino ကဒီကမ္ဘာဖလားမှာပါဝင်ခဲ့ကြတဲ့သူတွေအားလုံးကိုကျေးဇူးတင်ပါတယ်စည်စနဝန်ထမ်းတွေအားလုံးကအကောင်းဆုံးကမ္ဘာဖလားဖြစ်အောင်ပြုလုပ်နိုင်ခဲ့ကြပါတယ်ဘလို့အဖြစ်အပျက်မှမရှိပဲပွဲတွေကိုစားနိုင်ခဲ့ပါတယ်အလွန်ပျော်စရာကောင်းတဲ့အားပေးမှုတွေဖြစ်ခဲ့ပါတယ်
အာဖရိကအသင်းဟာပထမဆုံးအကြိမ်ကမ္ဘာ့ဖလားစီးဖိုင်နယ်တက်နိုင်ခဲ့ပါတယ်။ပထမဆုံးအကြိမ်အဖြစ်မျိုးသမီးတိုင်ယိုကြီးဖရက်ဘက်ကတာဝန်ယူခဲ့ပါတယ်။ကြီးကျူးသူရေးအတွက်9ဘီလီယံအထိရောက်ခဲ့တာကလည်းမယုံနိုင်လောက်တဲ့အောင်မြင်မှုပါပဲလို့ပြောခဲ့တာပါ။နိုဝင်ဘာလ20ရက်ကနေစတင်ကျင်းပခဲ့တဲ့ကမ္ဘာ့ဖလားပြိုင်ပွဲဟာဒီဇင်ဘာ18ရက်နေ့ဆိုရင်အဆုံးသတ်တော့မှာဖြစ်ပြီးတတိယနေရာလူပွဲနဲ့ဘောလုံးပွဲသာကစားဖို့ကြံရှိတော့တာဖြစ်ပါတယ်။ပြီးခဲ့တဲ့2018ကမ္ဘာ့ဖလားပြိုင်ပွဲမှာပိတ်သက်တယောက်ကြီးကျူးသူဦးရေဟာ3တန်းမှ3တန်းရှိခဲ့ပြီးလရှိပြိုင်ပွဲမှာနှစ်ပွဲကစားဖို့ကြံသေးတဲ့အထိတယောက်ကြည့်ရှုသူဦးရေ3.1%တန်းတီးရှိတယ်လို့ FIFA ကောင်တီအစည်းအဝေးကထွက်ပေါ်လာတဲ့ချက်လက်ရသိရတာပါ FIFA 2018ကနေ2020အထိလေပတ်မှုမှာ$8.5 billion ဝန်းကျင်ရရှိတာပြီး Infantino ကတော့လာမယ့် 2026 မြောက်အမေရိကမှာကျင်းပမယ့်ကမ္ဘာ့ကလားပြိုင်ပွဲပြီးမှာဝင်ငွေ$17 billion ကျော်တိရောက်ရှိတာကိုခန့်မှန်းထားတာဖြစ်ပါတယ် FIFA လာမယ့် 2025မှာကျင်းပမယ့်ကလကဘာဖလားပြိုင်ပွဲကိုလည်းပထမဆုံးကြိမ်32တင်းနဲ့ကျင်းပသွားမယ်လို့လည်းအတည်ပြုခဲ့တာပါ။ဒါမဲ့2026ကဘာဖလားပြိုင်ပွဲမှာလည်းအတင်းမော32တင်းကနေ48တင်းထိတိုးချဲ့ပြီးကျင်းပသွားမှာဖြစ်ပါတယ်။အခုကဘာဖလားပြိုင်ပွဲနောက်ဆုံးဘောလုံးပွဲစဉ်ဖြစ်အာဂျင်တီးနားနဲ့ပြင်းထန်တင်းတို့ကတိုင်ခွင့်နေမှာရှင်ပြိုင်သွားမှာဖြစ်ပါတယ်။ CNN သတင်းဌာနရဲ့ဒီဇင်ဘာ19ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးတူတွေအားလုံးရှင်လန်းချမ်းမြေကြပါစေခင်ဗျာ။